သာသနာတော်နှစ်2550ခုနှစ်ကောဇာတက္ကရာ1369ခုနှစ်ဘုဒ္ဓဂိမန္တနွေဥတုနွေကာလပထမဝါစုလ33ရက်2009ခုနှစ်6လပိုင်းဇွန်လ28ရက်နေ့ညတွင်ရန်ကုန်တိုင်းရန်ကုန်မြို့စမ်းကြောင်းမြို့နှင့်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလမ်းကံမြင့်ကြောင့်တည်းကြီးအတွင်ဆင်းရဲခြင်းပါတဲ့ဝါစုဦးညဓမ္မတပင်ကနိညာမတ္တိလူတန်းတဲ့ပုဂ္ဂိုလ်ကရံကုန်မြို့မယံကုန်မေခလာအမတ်လေးချီမလေးချီမှနေတဲ့ဥကျော်လွင်တော်နွယ်နွယ်ရင်တမိစိမ့်စိမ့်တမိပူပူမိသားစုတို့ကမတ္တိလူတန်းပြီးတော့တရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့ဝိတ်ရောတရားနဲ့ပြောတရားကိုမြတ်လို့တရားကိုတန်ဖိုးထားလို့ရှိကြတဲ့သူတော်ကောင်းအပေါင်းတို့စုပေါင်းစီရင်ခြင်းပါပြုလုပ်တဲ့ဓမ္မဒါနတရားအလူအမတ္တဒါနအမြင့်နိဗ္ဗာန်အလူဝဲကြီးနိုင်ဟောကြားအပ်သောပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ၅ရပ်တို့တွင်ခௌတကနိကေဓမ္မပရပါဠိအထကထာမေကဝတ်၌လာသောအနတ္တလက္ခဏဝတ္ထုပထမနိကအနိစ္စလက္ခဏဝတ္ထုမနေ့ကဒုက္ခလက္ခဏာဝတ္ထုခဏိအနတ္တလက္ခဏာဝတ္ထုဒီအနတ္တလက္ခဏာဝတ္ထုမှာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတော်ကိုအများနားလည်အောင်မြန်မာစကားတို့ဖြင့်တန်စာဆင်၍ဟောကြားအပ်တော်ထင်သလိုဟုတ်မဟုတ်တရားတော်မြဲတာနဲ့မမြဲတာဆင်းရဲတာနဲ့ချမ်းသာတာဆင်းရဲနဲ့ချမ်းသာခဏိထင်သလိုဟုတ်မဟုတ်ဒီတရားတော်ကိုဟောကြားနာကြရအောင်တရားတော်မြတ်ကြီးကိုမဟောသိမိမနာသိမိတရားပိုင်ရှင်အစစ်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးအားပါရမီပြည့်ဘုရားရှင်ကိုနှင့်ဂုဏ်တော်ပုံတော်ဒီအာယုံပြုပြီးတော့ရှေးဥစွာလက်အုပ်ချီမို့ရှိခိုးကြပါအောင်စို့နရသဘောအနိကေတုဘဝေတုတိန်တပါရမီနမမိတိရတံနိသံဗုဒ္ဓေတဝါအာဂတောဝရံနရသဘောအနိကေတုဘဝေတုတိန်တပါရမီနမမတိရတံနိသံဗုဒ္ဓေတဝါအာဂတောဝရံယောနရသဘောဇာတိအာနာဝိတယဟုသုံးပြာထင်လင်းခဲ့တွင်ဝယ်နိမင်းရာချောင်းချီဝါရောင်သို့ထိန်ပြောင်းရှက်တန်းရှုမခန်းအောင်တင်ဆန်းထွန်ပါဂုံပေါင်းခသည်နရဥကအရှင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အနေကေတုတိန်တန်ကလေးကိန်းခံပွေအောင်တွေ့ရင်မရများပြန်လာကုန်တော်ဘဝေတုနှိမ့်တုံမြင့်တုံယဟဘုံတို့ကြိုက်ကြုံရယဘုံဘဝတို့၌တိန်တာပါရမီဒါနအစာများလာပေါ်ရ30အညီပါရမီတော်တို့ကိုပုရိတဝါပြိမတဏံရေကမန္တရေရှင်လင်းကြည့်ပြုဖြည့်ကျင့်တော်မူခဲ့ပြီ။ဝါပုရိတဝါအတံမြေတုသွေးစုပင်လေရေပြင်းကျဲနှင့်မိုးကျဲမျက်လုံးပမာရှုံးအောင်အဆုံးမရှိကနန်းချီမြတ်တိရှိရှုဖြည့်ကျင့်တော်မူခဲ့ပြီ။အာဂတောတာတုပမာများသူငါတို့ကြောင့်လက်မှားရပြီးနိဗ္ဗာန်ကြီးကိုမမိပင်ခွန်ဆင်းရဲစွာဖြင့်ကြွလာလေကြွလာတော်မူခဲ့ပါ၏။ဝရံပါရမီကျွဲတန်ကြီးຫນွယ်ဟုလူဝဲထင်ရှားအမျိုးအဖျင်းမချားပြီလက်မြင့်မြတ်လည်းမြင့်မြတ်တော်မူပါပြီထတော်ဝါဝရံသူနှင့်မြတ်မတ်တော်ဝါတို့လွန်စွာလေးမြတ်တောင်းတလည်းတောင်းတပါပြီထတော်ဒန္တရသမံနှုံးဒုမယသုံးဒုဘဟုနရဥက္ကထိုဘုရားရှင်ကိုတော်မြတ်ကြီးကိုအဟံသူတော်သူမြတ်လူနဲ့နဲ့တို့ကျင့်တတ်ရံမြံတရားဟောမဲ့ဘုရားတပည့်တော်သည်မယံသူတော်သူမြတ်လူနဲ့နဲ့တို့ခြေနဲ့ရံမြောတရားဖို့တရားနာကြမဲ့ဘုရားတပည့်တော်တို့သည်နမေနမမမနိုင်ရှင်သာခုံများစွာကိုတတ္တယေစုစိတ်မှမြူးလျက်ခြေနူဝန္တာရှ िख ိုးဥညွကြပါကုန်၏အရှင်ဘုရားအိမိနာဗုဒ္ဓံပဏာမိနာဤသို့ဘုရားရှင်အားရှ िख ိုးရကြောင်းဖြစ်သောပဏာမအစီရဏကြောင့်
Me ma ong de nghe ong yue ti yue ong miya miyo ta ya kwa me pya de bi do a. No amaka ma ong de nghe ong yue ti yue ong miya miyo ta ya kwa ta ya na ja me pya de bi do do a. Zaya mingalan tuen ban na ta ya man apang ong yang ong ya ong mingala di. Atu wa wa tu. Me ji lakha ma lwe la do sa sa ma dwe ama me pya ba zi da di. အစိမ်းရသုံးလောကထောက်ထားတတ်ပြီဘုရားရှင်ကိုတော်မြတ်ကြည်အားပါရမီဖြည့်ခဲ့တဲ့ဂုဏတော်ပုံတော်တွေကိုအာယုံပြုပြီးတော့လက်အုပ်ချီမွှေရှိခိုးလို့ပြီးနိမိတ်တို့လိုလားတောင်းတတဲ့အတိတပဋ္ဌာန်အောင်စုမင်္ဂလာတွေတောင်းစုပြုပြီးတော့တရားတော်ကိုဟောကြနာကြဆုဆိုတော့အနိစ္စနဲ့နိစ္စဟောခဲ့ပါတယ်မမြဲတာနဲ့မြဲတာဒုက္ခနဲ့ဒုက္ခဟောခဲ့ပါတယ်ဆင်းရဲနဲ့ချမ်းသာကနေ့အနတ္တနဲ့အတ္တဟော
ဆင်းရဲချမ်းသာလို့ဘာသာပြန်လို့မလွယ်ပါဘူးအလိုမလိုက်တာနဲ့လိုက်တာတို့မပိုင်တာနဲ့ပိုင်တာတို့မဆိုင်တာနဲ့ဆိုင်တာတလူတွေဆိုရင်အတိတ်တွေကကိုပြောလို့တဲ့အတိတ်ပဲနဲ့ငုံမိချုံမိမထင်လို့ထင်တယ်လို့ဟုတ်မဟုတ်လို့အမိပေးလိုက်တာလောကကြီးကကိုထင်တယ်လို့ဟုတ်လားမဟုတ်လားဟမ်ဟုတ်ပါဘူးကိုမှရှိတဲ့တရားကရောကိုထင်တယ်လို့ဟုတ်လားမဟုတ်လား เออดาเวอภิก็เอดาเวโลกะจีก็โกถินตะโลหุบล่ะหุบครับกูมาရှိတဲ့တရားကရေရေဖြည့်စမ်းမှာกูရှိတဲ့တရားကိုဟုတ်တဘောกูရှိတဲ့တရားကကောင်းတယ်ဆိုတာဟုတ်ပါသည်กูထင်ထားတဲ့တိုင်းกูมาရှိတဲ့ကုသိုလ်ကကောင်းကျိုးပေးတယ်သူကိုယ်တိုင်လည်းကောင်းတယ်ဆိုတာဟုတ်ပါသည်ဟုတ်လား ကိုယ်မှရှိတဲ့တတ္တဝရိယတတိတမာတိပညာသူတော်ကောင်းတရားတွေဆိုတာကောင်းတယ်လို့ကိုယ်ထင်ထားတဲ့အတိုင်းဟုတ်ပါသည်မှန်ပါပါဘုရားဘုရားရှိခိုးခြင်းနဲ့တော့စိတ်ကဘုရားရှင်ကိုရောမြတ်ကြီးကိုအာယုံပြုခြင်းနဲ့ဘုရားရှင်ကိုရောမြတ်ကြီးပင်စောကိငါဦးကိုတရားဟောတဲ့ပုံဘက်ကနေပေါ်လာဓမ္မစကပုဒ္ဒနာတုတ်တန်ကြီးဘက်ကနေပေါ်လာတယ်အဲ့ဒီပေါ်လာရင်လည်းဟိုးတောင်စွန်းဓမ္မတုတ္တတော်ကကြောင့
စာရိပုတ္တရတပည့်တပန်းနေည9နာရီအထိစာကျက်ရဘုရားဝတ်တပင်9နာရီအထိစာကျက်ရတယ်9နာရီကျော်ရင်ကိုယ့်ရဲ့ကိုယ်ပိုင်အချိန်ပေးပင်မန်းလို့ကျမ်းမာရေးမကောင်းလို့ကျင်းလို့တဲ့လူကကျင်းမကျင်းလို့တင်စာဆက်ကျက်ကြတာပေါ့တချို့ကျတော့တရားစကားတွေပြောအေးတရားစကားတွေပြောတဲ့အခါကိုစံကြဘုန်းကြီးဖြစ်နေတဲ့အချိန်မှာကြောင်းမှာဝရန္တာမှာလတ္တာရာမတာရာရေမရှိတော့အမောင်ကတော့လတ္တာလို့ပြောရင်လတ္တာတဲ့အရာသာကိုခံနေရသေးတယ်မမှီသေးတဲ့လတ္တာမှောင်မဲနေတဲ့အချိန်မှာဝရန္တာမှာတိုးထဲမှာတောင်စွန်းစလာဘာမှကိုမမြင်အောင်ကောင်းကင်ကလည်းမောင်မဲတတော်ကြီးကလည်းမောင်မဲအကြောင်းဘက်ကလည်းမောင်မဲပြီးအဲ့ဒီအချိန်မှာတရားစကားပြောရတာဟိုတရားအရာတာကိုပို့အာယုံပြုရတာအဲ့ဒီမှာသူတို့ငယ်တဲ့သူတွေမေးကြတယ်ဖြေပေးတယ်ဆရာတော်ဘုရားကြီးထံမှာရောက်တော့ဖွင့်ရတဲ့ပုဂ္ဂိုလ်တွေလည်းများသာသနာ့ဘောင်ရောက်လာကြတာဆရာတော်ဘုရားကြီးလည်းရှိပါသေးတယ်အဲ့ဒီတော့ကဘာမေးတုံးဆိုတော့ဘုန်းကြီးဖရာလေအာစရိတယ်ဒါလို့ပဲဆရာတော်ဘုန်းကြီးတွေကိုအာစရိလို့ခေါ်တယ်ဘုန်းကြီးလို့ခေါ်တယ်ဆရာကြီးလို့ခေါ်တယ်ဘုန်းကြီးဖျားတဲ့ဓမ္မစကပုဒ္ဓနာတုတ်တံဟောတာဖျားရှင်ကိုရမြကြီးတညာလုံးဟောတယ်လို့ပြောတယ်အေးဟုတ်တယ်ညဦးရငါစဟောလိုက်တာလေတညာလုံးဟောတယ်လို့ပြောတယ်အေးဘာဖြစ်လို့တော့တပည့်တို့အခုရွတ်တဲ့ဓမ္မစကကြာတိုးတိုးလေးပါလားဖျားရှင်ကိုရမြကြီးကအဲ့ဒါကြီးကိုပဲထက်ခါထက်ခါရွတ်နေတာလားဟုတ်လားခုနဘုရားရှင်ခိုးရင်လည်းအဲ့ဒါပေါ်လာဘုရားရှင်ကိုတော်မြတ်ကြီးရဲ့နှုတ်လျာတော်ကစကားပြောတယ်မြန်လိုက်တာအရှင်အနန္ဒာထက်အဆများစွာกว่าအရှင်အနန္ဒာနှုတ်တော်ကလည်းမြန်လိုက်တာသူ့လိုကိုယ်လိုပြောတဲ့သူတွေတဲ့မြန်အဲ့လိုဆိုရင်ဘုရားတဲ့ဘုန်းကြီးအဲ့ဒါဆိုရင်ဘုရားရှင်ကိုတော်မြတ်ကြီးဒီဓမ္မစကပုဒ္ဓနာတုတ်ကိုဟောမယ်ဆိုဟိုတပည့်တော်တို့ပြောပြောရင်ဘုရားတဲ့2မိနစ်3မိနစ်နဲ့တင်ကိုပြီးသွားနိုင်တယ်
ဟုတ်လားအဲ့ဒါလေးတပြည့်တော်တို့နားမနေလို့ရှင်းပြသမှာဖြစ်ရတယ်ကဲကဲဖြည့်ရှင်ကုရမေကြီးတကယ်ဟောရင်ဘယ်နှမိနစ်9မိနစ်ပဲထား9မိနစ်နဲ့လည်းမပြီးနိုင်ဘူးလားပြီးနိုင်တာ9မိနစ်တော့မကြာတော့ဘူး3မိနစ်လောက်နဲ့ပြီးမှာဒါမြင့်တညာလုံးဟောနေတော်မူတယ်ဆိုရင်တညာလုံးဘာတွေဟောနေတာလဲ။ဩအော်ဘာတရားဟောတာလဲပြောတာဘယ်နဲ့လူနဲ့ပြန်မှာတတ်တော့ပါလိမ့်။ဒီတရားပဲဒီတရားပဲမင်းညာကတို့တဏှာကြီးမဟောဘူးလား။တမန်မင်းညာကလည်းတဏှာကြီးမဟောဘူးလား။ဖယားရှိခိုးတဲ့3မိနစ်ခွဲကိုခဏဖယ်လိုက်။တဏှာကြီးတော့ပြေးတာရှင်။တမယမနိညာကဟောခဲ့တဲ့တရားတွေကိုအလုံးခြုံလိုက်ရင်လောကကြီးကမမြင်ကိုရှိတဲ့တရားကအဲ့ဒါပဲအဲ့ဒါပဲအဲ့ဒီစကလုံးကိုနားမလည်နားလည်အောင်ဟောပြရတာသဘောပေါက်လားဟဲ့ဦးစိတ်ကနဲ့တညာလုံးဟောသွားတယ်ဗါတဲ့တို့လောကကြီးကမမြင်ဘူးကိုတရားကမြင်ဟဲ့အဲ့ဒါဆိုတဏှာကြီးဘာလုပ်နေတာလဲဒီပရိသတ်တွေကိုနားမလည်နားလည်အောင်ပြောပြနေရတာအလုံးအနစ်ချုပ်လိုက်တဲ့လူရင်းအချုပ်ကတော့ဓမ္မစကဗောဓနာတုတ်တန်လည်းမရှိတဲ့စကလုံးတွေပဲရှိတဲ့စကလုံးတွေရဲ့အတိတ်ပဲပဲပို့လို့နှုတ်เสียလို့လို့ဖြည့်เสียဘာလို့တညာလုံးဟောတော်မူတာလဲလို့မေးရင်ဟဲ့တရားနာတဲ့သူတွေမသိသိအောင်ဟောလို့လဲပြောလိုက်ဒီလိုလဲပြောလိုက်ကျဆက်ရင်ငါဥမှာတပားပဲပါဖြစ်တာ။အေးဟိုလိုလက်ဟောလဲမရဘူးလေးပါဒီလိုလက်ဟောလဲမရဘူး။တို့လက်တဏှာကြီးလုံးလုံးခေါ်ပေးတာဟိုလိုဒီလိုလက်လို့ကိုပဲမင်းညကခေါ်ခဲ့တဲ့တရားဟဲတလောကလုံးကဒုက္ခဒုက္ခသစ္စာဒါပေမဲ့ကိုညာဘာဖြစ်ရမှာလဲချမ်းသာရမယ်ကိုစိတ်ချမ်းသာရမယ်ကိုခန္ဓာကြီးလေဟောတာဟောတာပါစောစောကပဲဝင်လာတော့ပြတ်ဆိုတိတ်ခွေလေးပိတ်လိုက်တယ်လေဘုံကြီးလေးလာဘယ်နေရာပိတ်ထားလို့ဆိုတော့တမန်မိနစ်တုန်းကခေါ်တဲ့ဝေဒနာဖတ်တာပစ္စည်းကဝေဒနာမှာဝေဒနာကဒုက္ခလားဒုက္ခလားပြတ်ဆိုပိတ်သွားအေးနော်သူတို့ဖြေတာမားတော့တိတ်ခွေကအဲ့နာပိတ်လိုက်ရတရားတူတူဟောတာနဲ့ရှင်းရှင်းဟောတာနဲ့နားလည်မလားအနစ်ချုပ်လိုက်ရင်ဂဏိတညာလုံးဟောအောင်တော့အနစ်ချုပ်လိုက်ရင်ထင်သလိုဟုတ်မဟုတ်ပါပဲ။အိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့သဘောပေါက်လိုက်စမ်းပါဘုရားရှင်ကိုရောမြတ်ကြီးမနေ့ကဗောဓိကုမာရတုတ်တန်ကြီးကိုဟောတာတွေကိုပြောခဲ့လို့တချို့လူနားမရှိရင်မရှိဘူး။အားလုံးခြုံလိုက်ရင်တော့ကိုဆင်းရဲနဲ့မခံနဲ့စိတ်ဆင်းရဲနဲ့မခံနဲ့ဉာဏ်ဆင်းရဲတဲ့ကိုချမ်းသာစိတ်ချမ်းသာဉာဏ်ချမ်းသာအောင်နေအရှင်ဘုရားမေးကြရမှာဒုက္ခတို့ဒုက္ခတို့ပฏิပဒါရှိတယ်ဘုရားဆင်းဆင်းရဲကျင့်ရတယ်ချမ်းချမ်းသာသာကျင့်ရတယ်ခိမ့်မပညာဒါနပညာရှိတယ်ဘုရားဖြည်းဖြည်းသိတယ်မြန်မြန်သိတယ်အဲ့ဒါတွေကြအရှင်ဘုရားဘယ်လိုပြောမလို့တပည့်တော်တို့ကဒုက္ခပฏิပဒါနဲ့တရားရမဲ့သူမို့လို့ဘာခံရတာခံရပေါ့ထိုင်ရင်လည်းအထုတ်ခေါင်းပေါ်အလေးဆယ်ဘိတ်သားလောက်ရွက်ရရင်လည်းအထုတ်ခေါင်းပေါ်ဆယ်ဘိတ်သားလောက်ရွက်လျောင်းတဲ့ရက်သွာ၄ပါးဣရိယာအဲ့ဒီဒုက္ခခံပြီးအထုတ်အဲ့ဒါလို့မဟုတ်ဘူးအိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့တရားအလုတ်ဘာဝနာအလုတ်ဆိုတာစိတ်အလုတ်ပါကာယကံနဲ့ကိစ္စမပြီးဝစီကံနဲ့ကိစ္စမပြီးဘာနဲ့မှကိစ္စပြီးမှမနောကံနဲ့မှကိစ္စပြီးမှအဲ့ဒီမနောကံနဲ့ကြင်ကြံကြိုးကုတ်အာထုတ်တဲ့အရှင်မြတ်ဒီဟိုးအရှင်သာရိပုတ္တအရှင်မမောက္ခလင်္ဂါစဒုက္ခရစရိယာကြီးကျင့်တာဘုရားရှင်ကိုရောမြတ်ကြီးဒုက္ခပฏิပဒါလာလာမှမဟုတ်ဘူးနော်ဒုက္ခရစရိယာကြီးကြည်တာဒုက္ခပฏิပဒါလာလာမှမဟုတ်ဘူးအဲ့ဒါကဒုက္ခခန္ဓာတက်တယ်ဒုက္ခခန္ဓာကနှစ်မျိုးရှိတယ်ဘုရားရှင်ကိုရောမြတ်ကြီးတိုင်းကိုရောမြတ်ကြီးတိုင်းဟာဒုက္ခရစရိယာကျင့်ရတယ်6ရက်တော့လကောင်း6နှစ်တော့လကောင်း6နှစ်တော့လကောင်းစသည်အားဖြင့်အခု6နှစ်ကျင့်ခဲ့တယ်ဆိုတာဒီဝိဘတ်တော်ပါလို့6နှစ်ကျင့်ကတ္တပဖျားရှင်ကိုရမြတ်ကြီး6ရက်တည်းဟုတ်လား
ပြောစရာရှိတာပေါ့အရှင်ဘုရားဒုက္ခရစရိယဒါလို့ဒုက္ခရောက်တာဘုရားမကျင့်မှန်းနဲ့လားလို့မေးရင်ဝတ်တော်လမ်းလို့ကျင့်ရတာကကြာရှည်တဲ့ရက်ကတစ်မျိုးဝတ်တော်မလမ်းလည်းပဲအဲ့ဒီ6ရက်တော့ကတော့ကျင့်ရသည်တတန်းတသိမ့်မှာ6ရက်ကျင့်ရတာကွယ်ဘာကြတော့ဟုတ်တယ်မို့လားဘာလို့ကျင့်ရတာလဲလို့မေးရင်နောက်တစ်မျိုးဖြေပြီးဝတ်တော်လာတာမထင်နဲ့နော်ဟေဂေါရမဗုဒ္ဓဘုရားရှင်ကိုရောမြတ်ကြီးကဖျားရည်လို့မကြည်ညိုမယုံသေးတဲ့ပုဂ္ဂိုလ်တွေကဟေဒီလိုဒုက္ခရစရိယကျင့်နာမျိုးကိုဘုရားရှင်ကိုရောမြတ်ကြီးမကျင့်ခဲ့ဘူးဆိုရင်အတ္တကိလမထကိုသူပေပြီးတော့ကာမဒုက္ခလိကကိုသူပေပြီးတော့ဈာရမမစ္စိမပฏิပဒလမ်းရှိတဲ့ဟိအဲ့ဒါမှနိဗ္ဗာန်ရောက်တယ်ဆိုတာမဖြစ်နိုင်ဘူးတဲ့ဘာလို့တော့ဆိုအတ္တကိလမထအကျင့်ကိုသူကိုယ်တိုင်မကျင့်ဘူးပဲနဲ့ပြောတာအဲ့လိုဆုတ်ဆွဲကြလိမ့်မယ်လေရှင်းလားမှန်ပါပါဒါမြင့်ဒုဗျာရှင်ကိုတော်မြတ်ကြီးဒီဘာလို့ဒုက္ခရစရိယာကျင့်ရတာသူများဆုတ်ဆွဲမှာစိုးလို့လို့မဖြေပါနဲ့ဒုဗျာရှင်ကိုတော်မြတ်ကြီးဟာသူများဆုတ်ဆွဲမှာမစိုးဘူးဆုတ်ဆွဲတဲ့လူတွေကိုတနာတော်မူလုံးလို့ရေးကြည့်တယ်နော်ဟုတ်လားဒုဗျာရှင်ကိုတော်မြတ်ကြီးဒီဗျာရှင်ကိုတော်မြတ်ကြီးဒီဟာသူများဆုတ်ဆွဲမှာဆိုရင်မရှိဘူးဆွဆွဲမဲ့လူတွေကိုတနာတော်မူလို့တော့ငါကျင့်ခဲ့ဘူးပါသေးကွာလို့ပြောကျင်တဲ့စကားကြောင့်ဟုတ်လားဟိုးကြီးညိုစရာကောင်းလိုက်တာကွယ်ဒုက္ခရစရိယာကျင့်တာတော့ကိုယ့်အတွက်မဟုတ်ဘူးသူများအတွက်သူများဆွဆွဲမှကြောက်လို့ဆိုတော့စိတ်နှမနာဆွဆွဲတာတော့ဘာဆိုးတာရှိမလို့သဘောပေါက်သွားလားကြီးညိုစရာကောင်းလိုက်တာတော့အဲ့လိုမျိုးじゃအခုဒီလူတွေကိုင်းအပင်မန်းခံပြီးတော့တရားထိုင်နေတာဘုသူဆွဆွဲမှာစိုးလို့တရားအထုတ်တဲ့အခါမှာဥစ္စေကိဏကမထိုင်နဲ့လို့မပြောထိုင်နဲ့ဣရိယာပုဂ္ဂိုလ်မပေထိုင်ရင်းနဲ့တရားရသွားကြတာဒီဒုနဲ့ဒီသိပါသည်လျောင်းထိုင်ရသွား၄ပါးဣရိယာတရားရသွားကြတာဒီသိပါသည်ဟေးလျောင်းထိုင်ရသွား၄ပါးဣရိယာကလွတ်ပြီးတော့တရားရသွားတာတောင်ရှိသည်ဟုတ်တယ်မို့လားမထိုင်နဲ့လို့မပြောအမတ်ခံနဲ့ထိုင်မှာအပင်မန်းခံပြီးမထိုင်ဖို့ပြောတာသဘောပေါက်လားဘုရားရှင်ကိုရောမြတ်ကြီးမင်းညံကပြောခဲ့တဲ့ဗောဓိကုမာရဝုတ္တတ္တမမြန်မာပြန်ဖတ်ကြည့်တဲ့လူတွေသိပါလိမ့်မင်းကတယောက်လာလို့ဖတ်ကြည့်စမ်းတော့ခိုင်းလိုက်သေးတယ်သူဖတ်ချင်မှဖတ်မယ်ကြော်ချင်ကြော်သွားလိမ့်မယ်ဒါကြောင့်မို့လန့်ပြောလိုက်ရတယ်ဘုရားရှင်ကိုရောမြတ်ကြီးနှာခေါင်းလေးပိတ်နားလေးပိတ်ပါးစပ်လေးပိတ်ပြီးတော့ထွက်လေဝင်လေကိုအာကောင်းလေပင်ကိုရှာနေလှမ်းထောက်ပြီးတော့ကြင့်နေတဲ့အခါအဲ့ဒီအကျင့်နေကြင့်နေအခါမှာဘလောက်ထိဘုရားရှင်ကိုရောမြတ်ကြီးကိုတော်နဲ့နှုတ်ကပြောထားတယ်လေဆိုတော့ငါ့မှာအာကောင်းတဲ့ဝရိယရှိသည်ငါ့မှာခိုင်မြဲတဲ့တရိယတတိရှိသည်ဒါပေမဲ့ကိုပင်မနေပါသည်ဟုတ်လားဝရိယမရှိတာမဟုတ်ဘူးပါဠိလိုပြောလဲနားလည်းမှမဟုတ်လို့ပါဠိလိုမပြောတော့ဘူးမြန်မာပြန်တော့သွားဖတ်ကြည့်အာကောင်းတဲ့ဝရိယလည်းရှိသည်ခိုင်မြဲတဲ့တတိလေးရှိသည်ကိုပင်မန်းနေပါသည်ဗောဓိကုမာရမင်းသားကဖြည့်တယ်ရှင်ပြားတဲ့အဲ့လိုသားဆိုရင်ထင်းကြောင့်ဥပမာပေးခဲ့တယ်မို့လားမှန်ပါပါဘုရားကိုဆင်းရဲကိုပင်မန်းစိတ်ပင်မန်းယုံမဲ့ရှိတော့မတော်ပေါ်တဲ့မီးမပွင့်နိုင်ဘူးတဲ့ဘုရားရှင်ကိုရောမြတ်ကြီးကအဲ့လိုမျိုးကိုပဲခန္ဓာကိုယ်ထွက်လေဝင်လေကိုပိတ်ပြီးတော့ဆောနေတာကိုပင်မန်းနေဝိရိယမရှိဘူးလားရှိတာတတိမရှိဘူးလားရှိလားတတိကိုတမန်တတိမဟုတ်ဘူးတဲ့ခိုင်ရဲတဲ့တတိတဲ့ဝရိယတမန်ဝရိယမဟုတ်ဘူးမလဲအာကောင်းတဲ့ဝရိယရှိတယ်တဲ့ဒါပေမဲ့ညာနာယဒတနာယအနုတ္တရံအဘိတံဘောဓာယမရဘူးတဲ့ညာလည်းမရဒတနာလည်းမရအဘိတံဘုဒ္ဓလည်းမရဒါကနောက်မှပြောမယ်ခုနကလေးပြန်ပြောမယ်မိမိစိတ်နဲ့စိတ်ကိုလည်းဖိနေတဲ့ကျိတ်နေတယ်ဖြစ်နေတယ်ညစ်နေတယ်ကိုယ်စိတ်ကိုနိုင်အောင်လုပ်နေတယ်တဲ့ဒါပေမဲ့လို့ကိုယ်ပါဖြစ်နေတယ်တတိမရှိဘူးလားရှိလားဝရိယမရှိဘူးလားရှိလားဘာတတိဘာဝရိယလဲအာကောင်းတဲ့ဝရိယခိုင်မြဲတဲ့တတိကိုယ်စိတ်ကိုဖိနေတာခန္ဓာကိုယ်ကြီးအပင်မခံပြီးကိုကျင့်နေတာဟေးဘုရားရှင်ကိုရောမြတ်ကြီးကျင့်နေတာကဘု து အတွက်တတဝါတွေကိုတနာတော်မူမှာစိုးတနာတော်မူလုံးလို့စွတ်စွဲရင်ပြစည်းကုန်မှာဆိုလို့တနည်းပြောပါဆိုဝတ်ခံဝတ်တော်ခံလာဝိဘက်တော်လာတာဟုတ်လားမထိုင်နဲ့ပြောတာလားအပင်မဲမခံနဲ့ပြောတာလား
ုစိတ်ကိနမထိုင်နဲ့လို့မပြောဘူးနော်မထိုင်နဲ့လို့သာပြောရင်အမလီသွားပြီသွားပြီသွားပြီဖယားတရားစော်ကားရံရောက်ထိုင်မှာထိုင်တို့ရက်လဲရက်သွားလဲသွားလျောင်းနဲ့လျောင်းဟာမလျောင်းနဲ့လို့ပြောရင်နိတိစိဒူတီနဲ့ပြောလို့ရမရနဲ့ပြောလို့မရဘူးမသွားနဲ့ပြောလို့မရဘူးမထိုင်နဲ့ပြောလို့မရဘူးဟောပဲတိနာဒူတီငါတတ္တအဲနားရှုပ်သွားမှဆိုလို့ရှင်းရှင်းပြောမယ်တရားထိုင်ကြပါကိုအပင်မန်းခံပြီးတော့ပင်မန်းမှတရားရမယ်ဆိုတာမျိုးတော့အနိစ္စလောကကြီးကမမြဲပါဒုက္ခလောကကြီးကဆင်းရဲတာအနတ္တလောကကြီးကအလိုမလိုက်အကြိုက်မဆောင်တာဟေးအဲ့ဒါကမြန်မာလူပြောနေတာပါဠိလိုပြောရင်အနိစ္စဆိုတာခယတ်ထေနာအနိစ္စဒုက္ခဆိုတာကဘယတ်ထေနာဒုက္ခအနတ္တဆိုကအဝတ္တဝတ္တနာထေနာအနတ္တသနာပါတော်ဘာမှသိလိုက်အနိစ္စဆိုတာဟိတဲ့ခရက်ထေနာပြတ်တက်တဲ့သဘောရှိလို့ကိုအနိစ္စဖြစ်ပြီးပြက်တယ်ဖြစ်ပြီးပြက်တဲ့အခါမှာအကျင့်အရေးအတွက်နဲ့ပုံသဏ္ဍာန်အယောင်အဆင်းတွေပြက်သွားတာဟာပြညတ်တကယ်ပရမတ်ကိုမြင်တဲ့အခါအနိစ္စသဘောဒီပါလေပြက်တဲ့သဘောပဲရှိတယ်ပြက်တဲ့သဘောမှာပုံသဏ္ဍာန်ပါသလားအယွဲပါသလားအကျိတ်နေပါသလားသဘောပေါက်လားအဆင်းနေပါသလားနေရာတွေပါသလားပုံတရားအယောင်အဆင်းအယွဲအစအချိန်ကာလနေရာတွေပြောင်းလို့ပြတ်သွားတဲ့ဟာဒီပညာအိဋ္ဆာအဲ့ဒီပညာအိဋ္ဆာကိုနှလုံးသွင်းအိဋ္ဆာသဘောကိုနှလုံးသွင်းမှာဟုတ်လားပရမတ်သဘောကြတော့အိဋ္ဆာသဘောကနှလုံးသွင်းရမှာမဟုတ်မြင်တာသိလဲသိရပါသည်မြင်လဲမြင်ရပါသည်ညာနာယဒတနာယအနုတ္တရံအဘိတံဘောဓာယညာနာကသိတာဒတနာကမြင်တာနှစ်ခုနော်သိလဲသိတယ်နှစ်ခုသူတို့ပြောကြည့်မကွယ်တခါနဲ့တစ္ဆာလေးပါလမ်းပြောကြည့်လိုက်ရအောင်ဒီမြင်တာသိတာသိပြီးတော့မှမြင်တာသိရင်လည်းမြင်တာသိတဲ့အလုံးနဲ့မြင်တဲ့အလုံးတွဲပါနေတယ်ဟေလောကကြီးကိုသိပါသည်ဒုက္ခရဲ့လို့မြင်သွားပြီဟုတ်လားဘာသိတာလဲဆိုတော့ဒီဒုက္ခကြီးဒီဒုက္ခကြီးဟာတလောကလုံးဒုက္ခကြီးဟာဒီလိုပဲဒုက္ခကိုပေးရမှာမဟုတ်ဘူးဒုက္ခတွေကတော့ဖြစ်နေတယ်လို့သိတာဟုတ်လားဟေးတဏ္ဏကိလေသာတဏ္ဏနဲ့ပတ်သက်တဲ့ကိလေသာအုပ်စုတွေကိုသိသွားပြီဘာသိသွားတာလဲဟုတ်ဒီတဏ္ဏဆိုစားဒီဒုက္ခဖြစ်အောင်လုပ်နေတဲ့ကောင်လို့တည်သွားပြီဟုတ်လားအဲ့ဒီတည်တာကိုဉာဏ်ကမြင်သွားပြီဘာမြင်သွားတာလဲဒီတဏ္ဏကပယ်ရမယ့်ကောင်တဏ္ဏကပယ်ရမယ့်ကောင်ဒုက္ခတွေအလုံးကဘာလဲပိုင်းခြားပြီးတော့သိရမယ့်ကောင်မဂ်ကင်ရှစ်ပါးကပွားများရမှာနိဗ္ဗာန်ကမျက်မှောက်ပြုရမှာလို့တည်သွားတဲ့၄မျိုးသိပြီးတော့မှဘာဖြစ်တာလဲမြင်တာတစ်ခုပြီးမှတစ်ခုစားတစ်ပြိုင်နဲ့ပြောမရလို့သာသူ့လို့သူလုပ်နေကြတာပြရမယ်တရားကိုသိတဲ့မြင်သွားပြီးသဘောတွေပိုင်းခြားသိရမယ်သဘောတွေကိုသိတဲ့မြင်သွားပြီးသဘောတွေပွားရမယ်တရားတွေကိုသိတဲ့မြင်သွားပြီးသဘောတွေမျက်မှောက်ပြုရမယ်တရားကိုသိတဲ့မြင်သွားပြီးသဘောတွေအဲ့ဒီအလုတ်လုတ်သွားတာသိမြင်နေဆိုတာအနုတ္တရအလွန်ထုတ်တဲ့မွန်မြန်းလာစွာသောအတုမရှိသောအဘိတံဘောဓာယတံဘောဓာယထိုးတွင်း၏သိဖို့ရာအဲ့ဒီမှာကြတော့အရိယမဉ္ဇဉ်ကြတဲ့သဘောနဲ့ပြောရင်တော့တန်ဗုဒ္ဓတို့တန်ဗုဇ္ဇတိတို့ဗုဇ္ဇတိတို့ဆာလူပြောရင်တော့ကွယ်အဲ့နေရာကနေဘာဖြစ်နေတာလဲနိုးသွားတာအဲ့နေရာကနေနိုးသွားတာတည်တဲ့သဘောမြင်တဲ့သဘောအဲ့နေရာကနေဘာဖြစ်လဲနိုးသွားတာအိမ်မက်ထဲမှာမက်သမျှတွေတခုကမှမဟုတ်ပါဘူးလို့သိတယ်ဗျလို့သိလိုက်တာနိုးသွားလို့ဟုတ်လားဘာဖြစ်သွားလို့အဘိတံဘောဓာယကအဲ့ဒါတမန်တံဗုဒ္ဓဆိုတာနိုးသွားတာအိပ်ပျော်နေတုန်းကအိမ်မက်မက်တာကိုယ့်ဟာကိုယ်အဟုတ်အိမ်မက်တဲ့အဟုတ်မထင်ဘူးလားထင်လားဟိုနေ့ကတက္ကမကြီးတယောက်အမလေးတရားအထောက်ရလားတရားနဲ့နေနေရာကဝင်းမပါဘူးဖုံးဆက်တိုင်းဆူတယ်သူတို့စီကဆက်တိုင်းဆူတယ်သမီးတွေဆက်ဆက်သားတွေဆက်ဆက်ဘသူတွေဆက်ဒကမကြီးနေကောင်းရလားမမေးဘူးဟဲ့ဒကမကြီးတရားနှလုံးသွင်းရလားတရားရှိရလားမေးတယ်မမဖေတရားနဲ့နေပါတယ်ဖေဒကမကြီးကိုယ်တိုင်ဆိုလေနေပါတယ်ဖေကိုအော်လို့ကြောက်သလားမသိဘူးအမလီနေရာကဝင်းမပါ
အမလေးတမိလူလွတ်အိမ်မနေတဲ့သူကိုလည်းဘာမှမပြောတော့အရင်လိုမပြောတော့အမြဲတည်းပေးနေတော့ဘာဖြစ်ဖြစ်ကိုယ်လည်းကျေးဇူးရှိတာတော့အမြဲတည်းပေးနေတော့အဲ့လိုနေတာခုတနေ့ကတွေ့တော့မှဒကမကြီးတရားနဲ့နေရလားနေပါတယ်ဘုရားပြောတော့တမိလှုပ်တဲ့သူကလူလွတ်ကပြောဖမုံနဲ့အမေရတဲ့တရားနဲ့နေပါတယ်ဖမုံပြောဆိုနေရတကတော့ဝင်မပါဘူးတဲ့ဒါပေမဲ့အိမ်မထဲမှာတဲ့တပြည့်တော်ကိုသပင်ဆွဲပြီးခောက်နေတယ်တဲ့ဟောအေးဘောဘောမလုံနဲ့တော့အပြစ်မှအောင့်ထားသမျှဘယ်ကြမှာဆော်တာဟေသူတို့ဖြစ်တဲ့သောတာပန်တဂ္ဂတကအနာကအရိယာဆိုတာတွေကအပြင်မှာအောင့်ထားတာအိမ်မက်ထဲကိုပန်ဝင်ချင်းကိုအိမ်ကြမှာပါလေအတင်းသပင်ဆွဲပြီးတော့ကောင်းခေါင်နေတာကိုသောတာပန်အမိခံပြီးတော့သောတာပန်လို့အပြင်ကြဟန်ဆောင်နေတဲ့သူတွေတပုံကြီးအိမ်ကြမှာပါဖြစ်တာလေကောင်းခေါင်တုံရင်မဟုတ်ဘူးသပင်ဆွဲသေးတယ်တဘောပေါက်လာခုပြောတာညာမရဘူးညာမရဘူးအိမ်မက်ထဲမှာညာမရဘူးအိမ်မက်မက်နေတယ်အိပ်ပျော်နေတယ်ဆိုတာပုထုဇဉ်တွေရဲ့စိတ်ကိုထင်ရင်လို့ထင်ကိုပြောချင်တယ်လို့ပြောကိုသွားချင်တယ်လို့သွားကိုလာချင်တယ်လို့လာဟေးသဘင်ကိုဆွဲပြီးတော့တော်သေးတယ်ဗောဒါနဲ့မထိုးလို့အဲ့ဒါလိုမျိုးတွေကိုရှိကိုမရှိတော့ဘာဖြစ်သွားလဲနိုးသွားတာတဲ့အောင့်ထားစရာဟန်ဆောင်စရာကိုကနာမည်လေးတစ်လုံးတက်လိုက်ပြီးတော့အဲ့ဒီနာမည်အတိုင်းလိုက်ပြီးနေတာမျိုးလေမဟုတ်တော့ဘူးအရိယာဆိုတာဟုတ်လားနောက်ဆုံးကိုကမအမလီ तू ကတရားသမားကြီးရိတ်တာဘယ်နှချိန်ဝင်ထားတာဆိုလို့လူရှိခိုးလို့နေတာမျိုးလေမဟုတ်တော့ဘယ်လိုနေတာခိုးလို့ဘယ်ဟာတော့ခိုးလို့ငါလည်းမသိဘူးအဲ့ဒါလိုမျိုးအိမ်မောကြနေတဲ့ပုထုဇဉ်ကိတ္တတန်နဲ့အိမ်မောကြနေရကနေပြီးတော့ညံနဲ့ဘာဖြစ်သွားလဲနိုးကြသွားတာတဲ့အဲ့ဒါလို့နိုးကြတဲ့နိုးကြမျိုးလေငါမရခဲ့ပါမနိုးခဲ့ဘူးတဲ့ဒီဒုက္ခရစရိယာကျင့်တာမနိုးခဲ့ဘူးတဲ့ဒီဣရိယာပုတ်ကြီးကိုပင်မခံပြီးကျင့်တာဟုတ်လားအရှင်မြတ်ဒုက္ခပရိပဒါကျင့်တာလေတပည့်တော်တို့ဒုက္ခပရိပဒါဖြစ်ပြီးချင်းမိမဲ့လူတိုင်းဖြစ်တာမှမဟုတ်တာတပည့်တော်တို့ခိပ္ပံပညာမြန်မြန်သိချင်းမိမဲ့လို့ဒါနပညာဖြည်းဖြည်းသိအောင်ပေါ့အဲ့တော့စင်စင်ရဲလေးကျင့်ပြီးတော့ဖြည်းဖြည်းသိလေတရားရတာပဲမဟုတ်ဘူးလားလို့မေးရင်အိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့တရားအလုထအထုတာစိတ်အလုံးစိတ်မှစိတ်ဆင်းရဲပြီးကျင့်ရတယ်စိတ်အကျင့်ဆင်းရဲတယ်တရားအကျင့်နော်စိတ်နဲ့ပတ်သက်ပြီးတရားကျင့်တဲ့အခါမှာတရားအကျင့်ဆင်းရဲတယ်တရားအကျင့်မြန်စွာသိတယ်တရားအကျင့်ချမ်းသာတယ်တရားအကျင့်နှေးစွာသိတယ်မြန်နာသိတယ်လေးမျိုးဘုဒ္ဓတဖြစ်အောင်ပြောရမလားတကယ်ပဲသဘောပေါက်အောင်ပြောရမလားမလို့သူတို့ဘာလို့တရားကျင့်တာဆင်းရဲတာလေတဲ့ဘာလို့တရားကျင့်တာမြန်တာလေလို့မေးရင်နေတာလေလို့မေးတရားကျင့်လို့သိတဲ့နေရာမှာနေတာကဣန္ဒြေတွေမထက်လို့နှုံးလို့တရားကျင့်တဲ့အခါမှာမြန်မြန်သိတာကဣန္ဒြေတွေထက်လို့ဟုတ်လားကိုယ်တတ္ထာကိုယ်ဝရိယကိုယ်တတိကိုယ်သမာဓိကိုယ်ပညာဟေးဉာဏ်လေးနဲ့ထပ်နားထောင်လိုက်ဦးတရားအားကောင်းတဲ့သူတွေကြတော့ဣန္ဒြေ၅မျိုးမှာတရားထက်တဲ့သူတွေကသောတာပန်ကွက်ကနေဖြစ်သည်ဉာဏ်အားနည်းတဲ့ပုဂ္ဂိုလ်ကြတော့ဉာဏ်ဣန္ဒြေနှုတ်တဲ့သူကြတော့ယဟန္တာကွက်ကနေမဖြစ်ဟုတ်လားဝရိယအားကောင်းတဲ့သူဟေသမာဓိအားကောင်းတဲ့သူဝရိယအားကောင်းတဲ့သူတက္ကရာကကွက်ကနေဖြစ်သည်အာမကောင်းရင်မဖြစ်သမာဓိအားကောင်းတဲ့သူအနာခံကွက်ကနေဆိုတော့ကိုပြောနေကြမလို့ပြောတာဟုတ်လားနားလေလိုက်စမ်းပါတဲ့မြန်မြန်သိတယ်ဖြည်းဖြည်းသိတယ်ဆိုတော့လူလုံးလို့မရဘူးအိန္ဒြေအထက်အနှုတ်ကွာရှင်းလားဟေးတစ်ဖက်ကပြန်ကြည့်လိုက်စမ်းပါဘာလို့စဉ်စဉ်ရဲ့ဒီစိတ်အကျင့်ကြီးကျင့်ရတာလဲလို့မင်းရင်ဒီစိတ်မှကိလေသာထူရင်ကျင့်ရတာဆင်းရဲသည်ပင်ပန်းသည်ဒီစိတ်မှကိလေသာပါရင်ကျင့်ရတာချမ်းသာသည်အိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့သဘောပေါက်ကြစမ်းပါဘာမပေါက်လို့မတက်နိုင်ဟုတ်လားဥစေကိနမထိုင်နဲ့မပြောဘူးနော်ထိုင်မှထိုင်မှတက်နိုင်လို့ကတော့ဘုရားရှင်ကိုတော်မြတ်ကြီးက6နှစ်ဒုက္ခရစရိယာကျင့်နေမိမိတို့ကအနှစ်60ကျင့်နေရတယ်ကိုနဲ့ဘာမှမဆိုင်ဟုတ်လားဟေးအပင်မန်းမခံမဘုရားရှင်ကိုတော်မြတ်ကြီးတို့အပင်မန်းခံခဲ့တာကသူများတွေစွတ်စွဲမှဆိုလို့မထင်နေတဲ့စွတ်စွဲတဲ့သူတွေဟုတ်လားဒါဒုက္ခရောက်မှာပေါ့
တို့တော်လေးဘာပြောပြောချင်းမျက်စိမဲအောင်ထိုင်နေဘူးလေဟာဥစ္စေကနေရဟိတရားလေးမထိုင်ဘူးပဲနဲ့ထိုင်တာကိုအပြစ်ပြောတယ်လို့ပြောတဲ့သူတွေတပုံးထိုင်တာကိုအပြစ်ပြောတာမဟုတ်အပင်မှန်ခံမယ်ဆိုတာကိုအပြစ်ပြောတာမယုံရင်ချင်းမျက်စိတော့လမ်းပြလိုက်ချင်ဘူးမုံမအဲ့လမ်းမေးရှောင်မှကြည့်လေထိုင်တာကြည့်ညာဘက်ခြေတော့ကအောက်မှာချထိုင်ထားတာဘယ်ဘက်ခြေတော့ကအပေါ်တင်ထားတာညာဘက်ချင်းမျက်စိမဲတာ
Mimi Sima Kilida Miyayin Chanyay Zwa Chiyadi. Mimi Sima Kilida Neyin Chanda Zwa Chiyadi. Chanda Zwa Chiyin Chanyay Zwa Chiyin Lu Biyo Dhani. Nauta Biyan Biro Nale Aung Biyo Lai Chiyadi. Mimi Ma Kilida Neyin Chiyada Chanda Di. Hong La. Mimi Ma Kilida Miyayin Ah. Kilida Do Ayi Doga Dabhyama Miyo Di Ba. Neyin Miya Zwa Da Ah Biyo Da. Hong La. And then you got Abyo or Eddie Ali Nidan Chidan. Ane ye mimido, chinyada, senye di, amyayi. Kirida amyayi, chinyada, senye di, kirida, ane ye, chinyada. Chanda di. Hey, balu chanda naso. Kirida win-win dobu kusi. Dana yi nido ma, takhana khanao kirida dora. Tu ane na go. Da ane de du jaro, jane, dana yi ma, takhana khanao doye, jane chenga. Chanda di yo. Say chanda ni da no. แต่ยังเจ็บช้ำหนาหนิจ้ะเฮ้ยแต่ช่วยจะรอกิริตาเมียอะไรปุ่มเมียแต่นายมาแต่นายลงลงเก๋ฮัลโหลหมดละตีบาร์เอ็ดรู้ฮัลโหลตีบาร์เอ็ดกิริตาเนลามียาลาสระยังน้องอ่ะใส่โซบูเรตุเรชิบาร์เอ็ดมาใส่โซเรโดดาพิจิตรสระพิจิโอชิรายพิจิโอตูรายเบฮากาวเฮ้ยพิจิโอชิรังอ่ะกิริตาเมียอะไร พี่เจ้าสิโรเป็นมันนี่ละบ่ฮู้นะพี่เจ้าตัวกิริตาเนื้อตัวละพี่ใจตีโรกิริตาละน้องน้องเนื้อตัวดีพี่ใจตีเรื่อยไขมันยันอาเก้าอย่างนั้นเช่นนั้นเช่นไหนฮู้นะแต่ละอาเก้าอย่างตัวเดียวกันเช่นนั้นพี่ในเดดามีดูว่าดูสิหลังเงาตัวเดียวกันจะพูดอะไรเนี่ยพี่ไม่มาเบียวคนในยันเนี่ยมาเบียวสังเกตเนี่ยมาเบียวกูว่ากูโซ่แล้วไม่ยามแล้วไม่มาไม่อยากกูน้ำใส กูว่าเล่นมาองค์พี่บุเบ่ฮู้นะกูเชื่อมันนะเส้นเส้นยังเจน่ะเช่นยันตาตาเจน่ะพี่ตีดามยังตีดาเชื่อมันนะเฮ้กูก็ตัดดาวุริยาตัดดิตมารีปิญญาลีอาเก้าอี้กูก็เนี่ยกูก็เนี่ยมียังไรดาพี่อมนี่เนาะไอ้ตรีงาบาลงอาเก้าอี้เล็ดพี่เอ็ดเวม่าลิเมลิฟูจาระเอ็ดะนี่เราอันนั้นอาเชื่อมยันตัวจาระตัดดาอาเก้านะอาเก้าเนาะตัวเดียวกัน พี่เดียเมียงไรดับเบี้ยวมันนี่เนาะเจ้าเนี่ยอินทรีย์เจ้าเนาะแต่ละเราไม่เท็ดดีอย่างนั้นดับพี่ผู้อารมณ์อินทรีย์อามะกองดีฮู้นะอยู่กันพี่ว่าเราฮู้นะมันนี่ก็หูซามยามยามพี่ว่านี่อ่ะแล้วแต่ภาษากูมารันบอดี้กูมารันเนี่ยพยายามชิงกรรมยาจีเนี่ยพี่ว่าได้สักการีต้องเจ้าเนี่ยชิมพี่อะไรเอลูกพี่ว่าอย่างพี่อะไรชิมพี่เดี๋ยวเราเตรียมเจ้าอะไร ไอ้ลูกส่วนใหญ่เดี๋ยวลูกพูดให้พูดให้เนี่ยแต่ยังอย่างลูกสิ่งชั้นนั้นกูชั้นนั้นเนี่ยกูชั้นนั้นสิ่งชั้นนั้นยังชั้นนั้นเนี่ยแต่อาทิตย์ไม่สวยพี่อะไรกูชั้นนั้นสิ่งชั้นนั้นอาทิตย์ลูกยังชั้นนั้นลูกอะไรยังไม่ยังพูดยังไม่สวยเนี่ยประเดี๋ยวอาทิตย์วันมันเลยพี่อะไรไอ้ลูกที่มีร่างมีหน้ากันพี่เช่นกูรู้มีจี้เฮ้ยเด็กคนนี้เนี่ยเด็กหลังเกงอาทิตย์ไม่มาพี่อู้สังเกตเนี่ยตัวเราเป็นพี่ไม่รู้อาทิตย์
ချို့ဆိုတပွဲတဲတောင်အပယ်ပိတ်တာတွေပါရှိသေးဒီနောက်ကျမှကြုံရင်ပြောစရာတွေတော့ရှိတာပေါ့လေလုံးဝဒီတရားကပြီးမှမဟုတ်ဘူးဖျက်ရှင်ကုရမြတ်ကြီးပြောပုံလေးကြည့်ဤကွာတဲ့မင်းသားတဲ့အသင်ကစိတ်ပညာတွေတက်သားပြီဓာတ်ခုတ်ဓာတ်တို့လန်ထိုးဓာတ်တို့စစ်ကြည်ဓာတ်တို့စစ်တက်ဓာတ်တို့မြင်းစည်းဓာတ်တို့အိုးယထာစည်းဓာတ်တို့တင်းတက်သားပြီသစ္စီမှာတဦးတယောက်ကများလာပြီးတော့ပညာလားတင်ပြီတဲ့စစ်ပညာလားတင်ပြီတဲ့မြင်းစည်းတဲ့အတက်လားတင်ပြီဆိုရင်တဲ့လူတိုင်းလူတိုင်းတင်ကျွမ်းကျင်တယ်လို့တဲ့တရက်ထဲနဲ့တင်ပေးနိုင်သလားတဲ့ဟုတ်လားမှန်ပါဗျာဒီတော့အမှန်မှန်ခံဘူးဗျာလေဒါပေမဲ့ခုနှစ်ရက်နဲ့တင်ပေးနိုင်မလားတဲ့အမှန်ခံနိုင်လားက
กูงั้นเดี๋ยวเราปัญญาดีเยี่ยมชิบีไปแล้วกูช่วยจีเนี่ยปัญญากูตุ้มยันเต็มไปเลยคำปารีโรยโน่ห้องละพัจจิจารามาอันนี้ตุ๊กตาหนีพัจจิจารามาเอ๊ะเดี๋ยวเอ็นดูสวยเนี่ยเต็มมาเยี่ยมชิบีเดี๋ยวเลี้ยวดีเดี๋ยวบาลูเช็คจินต์ต่างเต็มมาไปไหนน่ารู้เนี่ยเชียนพิ้งเส้นตาจีรีเดี๋ยวเราคูเบียวรับบ้านสกับพี่องค์เราสาเรามาเบาปนอดีเนี่ยสวยพิ้งเดี๋ยว ดูว่าเดบิโรเต็มบีรากูเต้าเต็มบูดานลาเดเดบิโรกูไม่ยอมมุสุเป็นนั่นลงลงเนี่ยห้องละดูว่าเดบิโรพิโอตุลุมิโออามาทั่วกูมาจูดามุสุเป็นนั่นลงลงเนี่ยดูว่าเดบิโรพิโอดานีกูอาทั่วตุลุลุบาลุลุเดบิโรชิมาโดตินาดีกูอเมริลีจิมยาเดเดบิโรเลจอบิโยมายาตาทิยามิอาบิโกยามฮุดิโอลงเป็นนั่นลงลงห้องละดูว่าพิยาเด ทวีดอกก็เสียงก็เสียงปัญญาดีเต็มไปหมดเลยลูกขนมนี่ขนมนี่เนี่ยนี่มันก็มาจากไหนไม่รู้ลูกจำไม่ได้ทวีดอกก็แต่องเต็มไปมาเลยพี่อาร์เด้งดงเนี่ยโอ้สารเอ็มเราไปลูกงดงผงเลยเนี่ยไม่ใช่ดาวเดียวหรอกทว่าบอกเราคูเบียวดาเฮ้ยพยัญชนะก็รวมยาจีทำเอาตัวลูกก็รอลูไรลูไรคนนี้เนี่ยตัวเดียวแบบพี่เดลูพยัญชนะก็รวมยาจีตัวมาอามันมันกันสังเกตเนี่ยตัวเดียวแบบพี่เดลู เขาลาอีตัวชุบอามาขันนู้นพยายามจะโดนอะไรมาดิเขาลาตัวชุบจะพูดอะไรเนี่ยสุพยายามจะปวดตัวอะไรมาดิอยู่ยันเนี่ยเส้นสบายเจ้าเสียกองในตาฮอบีดังกันพยายามจะกรมยาจีไม่นอนมุดีตัวชุบตัวช้าตกดังนี้มาดูพยายามจะกรมยาจีกับฮอบีพี่อบีราเด็กเกจี้ยมากันเต็นดูเด็กเกจี้ยมีอะไรเต็นดูอย่างกิริตาอันนู้นอันเทอินทรีอันนู้น อาเทกิริตาอันเนี้ยมีอาบอมูดีดีโอ้ที่ยันน่ะปริตาบังตุรองลุทว่าเป่าไรสัมมาไม่ใช่เนี่ยมาเข้าไทยมาเฮ้ยตะคุโรมีจีเมอูตอนเช้าเสกองมาเลยเนาะตุรุมีเลยหัวจ้าไปเลยเนาะที่เมย์ไทยนี่เด็กขายยุ่งนายเย่เด็กขายยุ่งนายเย่บ้ากว่ารู้บ้ากว่ารู้ไทยนี่เด็กขายยุ่งนายเย่แล้วเช้าเด็กขายยุ่งนายเย่บ้ากว่ารู้ฮะ ขยันทีน่ะอันนี้สังปยัตทีน่ะดูกันอาวุธนาทีน่ะอันนั้นได้เช่นละยุ่งนั่นเดิมติงคาระวิบัตนาเนี่ยอายุสุรานีไทยนอเลทีเดบอยัดเดี๋ยวเลยทีเดบอตัวเดี๋ยวเลยเลยยังโน่โอ้ตัวเราคงโน่ได้เช่นอันโน่มาพิโอลูโร่เข้าละ ฮะไทยน้องยีเนี่ยยุ่งหนังอ่ะจำอยู่ยัดน้องยีเนี่ยยุ่งหนังอ่ะจำอยู่สวยเป็นรู้มั้งพูดดูไทยน้องยีเนี่ยยุ่งหนังยัดน้องยีเนี่ยยุ่งหนังยัยยุ่งหนังอ่ะจำอยู่ดีไม่ใช่เนียรีจำอยู่ดีพิจารณาเลี้ยงอีปงตระนี้จำอยู่ดีพิจารณาเลี้ยงอีอาเซนี่จำอยู่ดีพิจารณาเลี้ยงอีอย่างนี้จำอยู่ดีพิจารณาเลี้ยงอีกูกงพิโอไลเม่ไทยน้องจำอยู่ยัดน้องจำอยู่ลูกกูเทียนดูเทียนบีร์จำอยู่ดีพิจารณาเลี้ยงอี เอาล่ะถ้าเธอเชื่อหนูมาขอได้รอบูตลอดการเลี้ยงงานนิสสัมมีกูมาเตรียมเย็บบุยจีดีทายเย็นเล่มเย็นไหลสัมมาเย็นเล่มเย็นไหลสัมมาตัวเย็นเล่มเย็นไหลสัมมาเลี้ยงเย็นเล่มเย็นไหลสัมมาเฮ้ตัดดีเฮ้วุริยาแต่พี่แม่หนูตัดดีวุริยาหันยามาบ้านยี่ดีกูขนาดเป็นแม่ยงเมดีดีบ้านนี้ดอกจีมา เฮ้ตัดดาวตัดดีตัดดาววิริยะตัดดีตมารีเบญญาดีตัวเราของเดียรีเมียไรสัมมากูเดียหาไทยนอตมิวลายัดดอตมิวลาตัวเราตมิวลาเลยยังนอตมิวลากูมาชีเดเดียหาอายุมชีเดยุ่งนั่นตมารีกันเลยบ้านทุอันนี้ซาตบอดูข้าตบอดนั่นตบอดเบกูตั้งนั่นมาชีเดตัวเราของเดียรีกันเลยไทยนอยัดดอตัวเราเลยที่ตบอดไหมที่ตบอดไหม ไปหากูอันนี้จะได้ตรงเปล่าเปล่าห้องละไทยมาเดียสุรากูเปล่าเปล่าดิไทยมาเดียจะเนี่ยตรงมิวมาเดียมาเข้าจะเนี่ยตรงมิวเลยเดียไทยไทยยาตัวตัวเลี้ยงเลี้ยงอีดียาไปดิเปียงเปียงเงี้ยเงี้ยเอดีเฉยมาเดียดีสิดีบาดียาเลลูไม่ยิ่งอายุอันนี้สัตยาดีเลยสิดีกูตั้งนั้นมาตัวเราของเดียดีเลยสิดี อายุเด็กขาดสิ่งเดียร์ดีเลยสิดี มีมิตรนั่นแหละมาชิเมกูเชิญตาสิเชิญตาเนียนเชิญตาเดียร์ดีเลยสิดีเข้าละ
အဲ့ဒါလို့မှမဟုတ်ရင်ဟိုနားလေးကနားတယ်မနာကျင်တာရှားတယ်ဟုတ်လားဟဲဝေဒနာကိုအသုံးမျိုးပိုင်းလိုက်ပြီးဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့အဒုက္ခမဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာကိုတရားရှုစရာလို့ထင်သည်လမ်းလမ်းမဟုတ်ဟုတ်လားဝေဒနာကဒါအရင်တရားရဲ့အာယုံဝိပဿနာဉာဏ်ရဲ့အာယုံကဝေဒနာဒုက္ခမဟုတ်ဘူးနော်ဒုက္ခကတတ်မှတ်ချက်ပညာကြီး เวทนาก็เวทนาပဲဒုက္ခကတတ်မှတ်လိုက်တာเวทนาก็เวทนาပဲทุกข์ကတတ်မှတ်လိုက်တာเวทนาก็เวทนาပဲအတ္တခမတုခလို့ပဲခေါ်ခေါ်ဥပိ္ခာလို့ပဲခေါ်ခေါ်အဲ့ဒါကတတ်မှတ်ထားတာရှုပ်ကုန်လားမသိဟေးเวทนาကိုဒုက္ခလို့တတ်မှတ်တာဘယ်သူကမကြိုက်တဲ့ဒေါသကတတ်မှတ်တာเวทนาကိုทุกข์လို့တတ်မှတ်တာဘယ်သူကတတ်မှတ်တာကြိုက်တယ်ကြိုက်တယ်လောဘက တတ်မှတ်တာဝေဒနာကိုဥပိ္ခာအဒုက္ခမဒုက္ခရလို့တတ်မှတ်တာဘယ်သူကတတ်မှတ်တာဒုက္ခမှန်ဒုက္ခမှန်ကိုမသိနိုင်တဲ့မောဟကြီးကတတ်မှတ်တာဒါကြောင့်မို့မနေ့ကစာလေးနည်းနည်းပြောခဲ့ပါလေဟေးအိရိယာပုတ်ပြောင်းလိုက်ပြင်လိုက်ရင်ဒုက္ခကိုမက်ပြီးတော့ပြောင်းရင်အဲ့ဒီဒုက္ခမက်တဲ့အခိုင်မှာရာဂပါနေသည်လောဘအဲ့ဒီဒုက္ခမက်တဲ့အခိုင်မှာရာဂပါသည်မပြောင်းမပြင်းနဲ့ပြောတာမဟုတ် အဲ့ဒီဒုက္ခမက်တဲ့အခိုင်မှာရာဂပါသည်မပြောင်းမပြင်းနဲ့ပြောတာမဟုတ်အဲ့ဒီဒုက္ခကိုမက်တဲ့ရာဂမဝင်ဖို့အရေးကြီးတာဒုက္ခကိုရာဂနဲ့မမက်ရင်ဘယ်သူနဲ့မက်ရမှာတော့လို့မေးညံနဲ့ညံဆိုတာမက်ရိုးထုံးစံမရှိနေတတ်ထိုင်တတ်တာဟုတ်လားအိရိယာပုတ်ပြောင်းနေဆိုတာဒုက္ခမက်လို့ပြောင်းတာလားနေတတ်ထိုင်တတ်လို့ပြောင်းတာလားဟုတ်လားပြောတော့လေနေတတ်ထိုင်တတ်ဖို့နေတတ်ထိုင်တတ်ဖို့တဲ
ပြောင်းမဲနဲ့ခေါ်တာကြီးကိုဒီလိုဒုက္ခဝေဒနာကိုရှုမှတရားထင်ပြီးတော့ဒုက္ခကိုမဲနေရင်ဘယ်သူနဲ့မဲတာဒေါသလို့ခေါ်တယ်ပဋိက္ခနဲ့မဲတာအဲ့ဒီနာတဲ့အခိုက်မှာခဏခဏဟောဘူးပါလေဒီမှာပဲကြားကြိုက်တာနဲ့ပတ်သက်ပြီးပြောခဲ့ဘူးတဲ့သူများပယောဂါကြောင့်ဖြစ်တဲ့ဒုက္ခဆင်းရဲလောကတမ္မချက်ရဲ့ကိုယ်ပယောဂါနဲ့ကိုယ်လုပ်တဲ့ဒုက္ခဆင်းရဲတမ္မချက်ရဲ့ဘေဟာက
ကိုယ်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 
dukkha vedana ne patatte dukkha anupadana ma shi dukkha vedana ne patatte dukkha vedana ma shi upekkha ne patatte upekkha anupadana lo ma shi bu anaisa anupadana dukkha anupadana anatta anupadana lo shi di dukkha vedana ji ko dukkha dukkha lou ni de dukkha anupadana ma hoku anaisa anupadana dukkha anupadana anatta anupadana yonandama paramat tinkhara tabo taya di di piet piet ni de atwa chaung ara ba de anaisa ဟုတ်လားဖြစ်ပြီးရင်မဖြစ်သွားလဲဖြစ်ပြီးပြတ်သွားတာပဲအဲ့ဒီခရက်သဘောဖြစ်သမျှကုံကုံသွားတာတွေ့လို့ကိုပါလဲအနေဆောင်အဲ့ဒီအနေဆောင်နုပတနာအဲ့ဒီဖြစ်ပြီးပြတ်နေတာလေးဟာဘလို့မှကိုကိုဆိုးကိုပိုင်ကိုမနိုင်ဘူးဆိုရင်မှလဲအနတ္တနုပတနာကိုဖြစ်ချင်တယ်လို့မဖြစ်ဘူးဆိုရင်အနတ္တနုပတနာဟဲကိုကအာကိုထားတာအာကိုတဲ့ဟာအာကိုစရာတောင်ဝေးတွေချောင်းကိုင်နေတယ်ကွယ် ခြေတော်ကလေးနာလို့တောင်ဝေးလေးထောက်ထောက်သွားတယ်ကိုယ်ကိုင်လေးတဲ့တောင်ဝေးကလေကိုယ်ကိုင်လေးတဲ့တောင်ဝေးကဘလောက်အသေးချက်ချို့ဖြစ်ဖြစ်ဝါတောင်ဝေးလေးကိုယ်ကိုင်လေးတဲ့နဲ့တဲ့ကြိုင်နဲ့ကျိုးရောကိုယ်ကိုင်လေးတဲ့နဲ့တဲ့ကြိုင်နဲ့ကျိုးရောအဲ့ဒီတောင်ဝေးအာကိုဦးမလားကျိုးမဲ့တောင်ဝေးကိုအာကိုချင်နေတာကိုကဒုက္ခရောက်ဖို့ဟုတ်လားကျိုးမဲ့တောင်ဝေးကိုအာကိုချင်နေတာကအ
ဖြစ်ပြီးပြတ်သွားတဲ့သဘောကအနိစ္စဖြစ်ပြီးပြတ်သွားတဲ့သဘောကဒုက္ခဖြစ်ပြီးပြတ်သွားတဲ့သဘောကအနတ္တဖြစ်ပြီးပြတ်နေတဲ့အနိစ္စဖြစ်ပြီးပြတ်နေတာကအနိစ္စဘာလို့အနိစ္စဖြစ်ရတာကုန်းကုန်သွားလို့ဖြစ်ပြီးပြတ်နေတာကဘာလို့ဒုက္ခဖြစ်ရတာဟဲထောက်လိုက်တိုင်းကျိုးလို့မထောက်လဲကျိုး
thâu lên chiu lu cháu xì à gì á cô yên cháu xì à gì cô á cô mi là cháu xì à phiền đi đã phi bi biết biết đó là cô cả cô lu mà lại đủ ra nà đà nên nói là nói xong rồi mà xong thì xong rồi giống nàng đàm tình khả năng đi phiền là đi biết đâu bà biết đó đấy biết đó vì khi biết được đó bao cả nên sa biết được đó bao cả đâu cả biết biết mày nó yêu cái lịch phiền là đấy năng lịch phiền là đấy yêu cái lịch phiền là đấy sinh cái lịch phiền là đấy bữa nào mà tao lấy lịch phiền làm được không biết làm được không khi biết được đó bao lịch phiền là biết đâu bà biết đó đấy biết được đó bao lịch biết đó đấy biết đó là cái khai nhất thì là công đoan được nên sa biết được đó bao cả biết đạo ý của ngài cháu xia mà lo bà đấy bây giờ thì là đâu cả tôi bảo bảo là phải lý giải na anh đã lý giải na thì đi anh đã phi này là lấy anh đã phi này là lấy anh đã để cái xe nhà mà cả anh đã lý số kia phi đã này phi đã cha mà lấy xe này để ni mà đi đấy chứ đi mà đủ học thì này là biểu đạt thì phi đã gì về để chăng sửa giải lý giải để chú phi đã gì về để chăng sửa giải lý giải để chú phi đã biết đã có đau khổ phi đã có đau khổ phi đã biết đã đi ha cố đảm bảo mà bà bố số bi đó đi nó khổ lót để cha phi đã làm gì biết đã làm gì cha để mà hi mà phi mà biết để đi à cố lên mà anh ta về đi mà đi cha đang làm gì mà ở đây thế mà hi ngã đồ à cố anh em ở đó số đấy nếu bạn xí để số bi xia này để yêu mà để bảo nhỉ cái mì chỉ vào, tự việc cái này chui ra, chui ra là đi miền này đàn này đi này, biết đàn miền nào là biết đàn miền nào, hả? Biết đàn miền nào? Học bị tự việc cái này chui ra đàn này đi này, mì chỉ mới ra đi bu nó, tự cái ngang đi phải được đàn đấy, chui ra nó là bề này mà về xí đi đấy, đi đấy, ở đây đi đấy nó mà về xí là của miền này khai ha, biết đấy khai là chạy đấy, biết đấy khai là. Hả? Kê kê kê. Hê, nhị chí gù yau đà nè chê yê nọ đà lê gà bà phít nì đà. Phít nì đà bò hù mù yau kê. Tì gái nè chê yê nọ. Phít nì đà bò tì gái ngà sà kê đà. Tì bò bò là. Hê, tì chà nhẹ nè xin ra chì đò. Đi phít nì đà khai mà bè. Đi yông đà bò, đi nàng đà bò đi ha. Phít lê phít nì đà. Biết lấy biết đi đấy, yếu bị đi phiền đi, yếu đi phiền đi, yếu đi phiền đi, yếu đi biết đi, biết ra tất tất miếng nó miếng, biết ra tất tất chi lu, yếu bà đi đấy, hết biết ra cái đâu khả là biết ra cái đâu khả là lu mấy nhen, tất sa đó bọn này biểu hiện, ai đi yếu cái đâu khả tất sa, biết ra miếng nó lau cái, nay sa nu bát ra nhang, biết ra miếng nó lau cái, đâu khả nu bát ra nhang, biết ra cái miếng nó lau cái, nay ra nu bát ra nhang. Biết đa chi biết được chăng mà miệng mà nè biểu lu biểu lại chen, biết đa chi biết được chăng xả mà nè nè lu biểu lại chen nè, không là, và biết được là yếu sĩ nè biết đa lại miệng mè, đi tới việc cái miệng nè khai mà, hô tới cái ngang nè miệng gì nè chen lu đàng, phải đa cái biết đa hì đa cái biết đa hì lu biểu lại, đi nào đi nè đi nào đi của bé biết nhà đâu bao của bé tu của, biết đa yếu biết đa yếu biểu lu yàng đi, xin là cứ biểu lại, để cái phần mà đâu bao giờ đâu nia suy đa của. Mấy chị yêu phiền lại đàn này phiền đẹp đó bỏ phiền đẹp đó bỏ bà đi đà nam phiền lại đàn này của phiền đẹp đó bỏ phiền đẹp đó bỏ thu bảo cái này đất địa nhà nó nên phải chỉ bảo chỉ đồ ngon là nên nó đồ lâu đồ khô cái mà này không là thì dễ chỉ là cái phiền đàn miền bộ là phiền đàn miền bộ là phiền đàn phiền đàn nó khu lâu miền bộ là đó chỗ bao giờ đấy cả phiền đàn phiền đàn của miền này nhà lì gấu ý yêu gấu mày miền đó chỗ bao giờ đấy cả phiền đàn phiền đàn của miền nhà lì gấu ý nàng gấu mày miền yêu mày xí về này bà đi phiền biết đi ra này nàng mày xí về này bà đi phiền biết đi ra này yêu đó bọn nàng đó bọn mày miền này bà đi phiền biết đi ra này soi cố thiên này cố sầu này ra ra không là lùm mà đuôi về này phiêu đấy mày đấy mà đuôi bom này không là lu mà đuôi bên này la để yêu số để lu biếu mà đấy, thì yêu gì miệng mà là yêu, phiền biết của gì miệng mà là,
ဖြစ်ပြက်လေးခဏထားပါယုတ်ကိုမြင်နိုင်စမ်းမှာဖြစ်ပြက်လေးခဏထားပါနံလေးကိုမြင်နိုင်စမ်းမှာယုတ်တဘောနံတဘောကိုမြင်လိုက်တာနဲ့ဖြစ်ပြက်ဆိုတာရှောင်မလို့ဘူးလူကတတ်တတ်အသာဖြူတာမဲတာကတတ်တတ်မဟုတ်ဘူးလူကတတ်တတ်အယက်ပူတာရှည်တာကတတ်တတ်မဟုတ်ဘူးလူကတတ်တတ်အယုတ်ဆိုးတာချောတာတတ်တတ်လို့မဟုတ်ဘူးလူကိုမြင်လိုက်တာနဲ့ကျန်တာက ယုတ်ကိုမြင်လိုက်တာနဲ့ကျန်တာကယုတ်ကိုမြင်လိုက်တာနဲ့ဖြစ်ချင်းပြက်ချင်းအနိစ္စလက္ခဏာမြင်ပြီးနံကိုမြင်လိုက်တာနဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာဖြစ်ချင်းပြက်ချင်းဖြစ်ချင်းပြက်ချင်းဖြစ်ချင်းပြက်ချင်းနေမြင်ပါသဘျိုးလို့တော့အားရပါရပြောလိုက်ချင်မလုံးနေတော့ကိုဟာကိုဟုတ်တယ်လို့လည်းပါဖြစ်နေကိုထင်တယ်လို့ကိုလုံးနေကြတာလေဒါမြင့်လောကကြီးတကခုလုံးဟာကိုထင်တယ်လို့ဟုတ်သလားမဟု
nibbindati, doki, ida mego, widodia, Yahano abanga, ayan watu, Johnny dove. Dore de yantua, ato, de Yahana mapido, pianda, piacing goromiadi, nyano gine, chile do, Gadaba boda, piacing goromiadi, letter doma, and in the dawn. Another the body, nalong twinge jap, lego yi, another the body, minge jap, lego yi, oh, duro gono, ether jambo, that beatama, another sora hobbida. The Loganga, Anetta, good in the Loda Kuba Hodo. Oh, who? Shenan Kubiota. Dine, the Yammy and Yaji, nearly 6 years on village. Payama good in the road. Maho, who? Hola. Payama good in the road. And that's the chief low. In the other, a fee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 , อภิเจนอภินาตะเฮ้ก็มิ้นเทนตะโลอ่ะมันเนี่ยมันงาเทนตะโลอ่ะบ่ฮู้ดาเมอภิจนตาอภิตาล่ะสรอกปัญญะตบอดิก็เทนเทนตะโลเทนไล่ซ้ํามาตะแมเทนตะโลตะแมไล่ซ้ํามาเปียวเทนตะโลเปียวไล่ซ้ํามาปรมัตตบอก็รออะคุปุถุชนสิทธิ์เนี่ยเทนตะโลตะคุกะมามะหุบฮู้คุติลูรีเด้มาอริยาริบาริเมียปาล่ะ ပိုင်းနေနဲ့ပြောပြပါလို့အရိယာတွေကဘယ်လိုလဲလို့ဩသူတော်ကောင်းတို့ပုထုဇဉ်တွေကတော့ကိုထင်သလားတခုမှမဟုတ်ဆိုတာကိုအခုထိမသိသေးပါကိုထင်သလားတခုမှမဟုတ်ဘူးဆိုတာကိုသိသွားရင်ဘာလေးပေါ်လာတာဉာဏ်လေးပေါ်လာတာအဲ့ဒီဉာဏ်လေးအရေးကြီးတာဟုတ်လားကိုထင်သလားတခုမှမဟုတ်ပါလားလို့သိလိုက်ရင် ဉာဏ်လေးပေါ်လာတာညာနာယဒသနာယအနုဒရာယတံဘောဒါယဉာဏ်လေးပေါ်လာတာခင်ဉာဏ်ပေါ်အောင်ပြောကြအောင်ဆိုဟေးဒုက္ခဝေဒနာနောက်ကိုလိုက်နေရာဂကမိတယ်ဒုက္ခဝေဒနာနောက်ကိုလိုက်နေဒေါသကမိတယ်ဥပေက္ခဝေဒနာနောက်ကိုလိုက်နေအဝိဇ္ဇာမောဟကမိတယ်အဲ့ဒီလောဘဒေါသမောဟတွေလွတ်အောင်ဆိုရင်ဒုက္ခဒုက္ခဥပေက္ခဖယ်လိုက် ဘာပဲမြင်ရမှာဝေဒနာကိုမြင်ရမှာတမတ်ချက်ကိုဖယ်တာလူကဖယ်မှာလားညံကဖယ်မှာလားညံအာကောင်းသွားရင်ညံနဲ့မြင်သွားပြီအိုးသူတော်ကောင်းတို့အတ္တလို့မြင်ဖို့ရညံအရေးကြီးသည်အတ္တဟိအတ္တနောနာထောကောဟိနာထောပရောတိယအတ္တနာဟိသုတံတေနာနာထံလဘတိတုံလဘံဟေသူတော်ကောင်းတို့အတ္တဆိုတာဒီပယ်ရမယ့်တရားလားအာကုရမယ့်တရားလား ပါဠိတော်ကြီးတလောက်ဟောနေတာကိုပဲအမလီသူတို့ပယ်ရမယ့်တရားတွေအတ္တဟိအတ္တနောနာထောအတ္တဟိအတ္တဧဝအတ္တဒီသာလေအတ္တနောနာထောကိုအာကိုစရာဟုတ်လားအတ္တကပယ်ရမလားအာကိုရမလားဟေးဂဏိညတရားနဲ့ပြောရင်ထင်းသလိုမဟုတ်တဲ့လောကအနတ္တကြီးကိုထင်းသလိုဟုတ်တဲ့ကိုအတ္တလေးကိုအာကိုစမ်းမှာဒီပါဠိတော်နော် တလုံးကလုံးထင်းသလိုမဟုတ်တာကိုထင်းသလိုဟုတ်တဲ့ကိုအတ္တကိုအာကိုစမ်းမှာကိုအတ္တနိဗ္ဗာန်ရောက်ခြင်းနဲ့ပုဂ္ဂိုလ်ရဲ့အတ္တကိုဘုရားရှင်ကိုရောမြတ်ကြီးအလိုကြအထံကရဆရာမြတ်ကြီးမိန့်ခဲ့သည်ဟေးအတ္တဆိုတာဘာလဲမေးငါနဲ့ငါခြေလားဆိုရင်မဟုတ်နိဗ္ဗာန်ရောက်ခြင်းကုသိုလ်ကကိုယ့်ရဲ့အတ္တကုသိုလ်ကကိုယ်ပိုင်ဥစ္စာဆိုတာကုသိုလ်တဲ့သူတော်ကောင်းနေအာကိုရာကကုသိုလ
်
ตุรโกนี่อากูรังกะกุตุกุตุဖြစ်မဲ့အာလောဘအာဒေါသအာမောဟတရားတွေဟုတ်လားဒါမြင်ပြောင်းပြန်ပြန်လိုက်မတုရောတွေအာကူရာကအာကုတုမတုရောတွေအာကူရာကအာကုတုဖြစ်စီမဲ့လောဘဒေါသမောဟတွေမတုရောမတုရောဆိုတဲ့စကားလုံးရိုင်းနေတဲ့သိခံနော်တချို့ဒီထဲပါခြင်းမပါတော့ပါဘူးဒီထဲတော့မတုရောတွေအာကူရာကဘာလဲလောဘဒေါသ โมหะบาจုံจုံโลภะเนี่ยโกทินญูนี่ทินပြီးတော့จีนัจจะ၄ခုဤโดธะเนี่ยโกทินญูโลทินပြီးတော့มจีนัจจะ၄ခုဤโมหะเนี่ยโกทินญูโลทินပြီးတော့บามาไม่ติเวยันปุ่นี่เปียวนี่จันนี่จะ၄ခုဤโอตุรโกงโนอัตตาหิอัตโนนาทอกุกุโกอาโกตุรโกงဖြစ်စီဘုအတွက်อัตตาอาโกบาอัตตาလဲกุโตဟုတ်လားရှင်းလား ဒါမြင့်ဒီလူတွေကုသိုလ်အားကိုရင်အကျိုးရှိမယ်မရှိဘူးမသိဘူးလားသိလားဟုတ်လားဒီမဲ့ကုသိုလ်အားကိုရင်နိဗ္ဗာန်ရောက်မယ်ဆိုတာမယုံဘူးလားနိဗ္ဗာန်ရောက်မယ်လို့စိတ်ထဲမှာထင်မှားဘူးလားဟေးကိုထင်တာဟုတ်မဟုတ်တလောကလုံးကတော့ကိုထင်တယ်လို့မဟုတ်ကိုကုသိုလ်ကတော့ကိုထင်တယ်လို့ဟေးဒါနကနိဗ္ဗာန်မရောက်နိုင်ဘူးလားသိလားလားရောတမာတိကရော กูเอ๊ะดุถินท่าน่ะปุถุชนอถินเนี่ยถินท่าน่ะกูก็ห่มนี่แหละชินน่ะกะนี้ข้อจินน่ะไอ้ดาเลยกูถินดุโหมะห่มมะห่มดากะตะโลกะลงอนัตตากูถินดุโหมะห่มดากะบาเลยอัตตาบาอัตตะเนี่ยกัมมะตะกะตะตัมมะทิฏฐิญาณก็ซะเลยอกุตุก็ไม่ก้าวมุกูเนี่ยไม่ใส่มุงาอัตตะไม่รู้เฮ้กูตุก็ก้าวเนี่ยงาอัตตางาอากูอ่ะมา กุตุอาโกนิบาติตัตตวริยะตติตมะริปัญญาติอาโกนิบาติอโลภะอโดทะอโมหะติอาโกนิบาติเฮอโลภะเนอาโกถาเดอะคามาโลภะเนทุกขเวทนาน้อมมะไล่ดอรากานุตยะโกเปรีอโดทะโกอาโกถาเดอะคามาโดทะปฏิกะเนทุกขเวทนาน้อมโกมะไล่ดอปฏิกะนุตยะโกเปรีเฮอโลภะอโดทะอโมหะอโมหะโกอาโกถาเด ปฏิกะนุตยะโกเปติเฮอโลภะอโดทะอโมหะอโมหะโกอาโกถาเดปกโกติอุปิกขเวทนามาโมหะโลขอเดอวิสสานุตยะอวิสสานอกโกมะไล่ดออวิสสานุตยะโกเปติอโลภะอโดทะอโมหะกะเปราโกอาโกเสียอโลภะอโดทะอโมหะดีอโลภะนี้ดีกะตัตตวริยะตติตมะริปัญญาเนต้วยติอโดทะอโมหะนี้กะตัตตวริยะตติตมะริปัญญาเนต้วยติมะเมเรโลกะจีมาเมอองกุณีโบ ရှင်းလားမမြဲတဲ့လောကကြီးမှာမြဲအောင်ကိုနေဖို့ဆင်းရဲတဲ့လောကကြီးမှာချမ်းသာအောင်ကိုနေဖို့ကိုထင်းသလိုမဟုတ်တဲ့လောကကြီးမှာသူတို့ကောင်းနေအထင်နဲ့ကိုဟုတ်အောင်နေဖို့ဟုတ်လားဒါမြင့်တရားသုံးရဲ့ချုံတော့ဒါပါပဲအဖြေကအနိစ္စရဲ့နိစ္စရဲ့ဒုက္ခရဲ့ဒုက္ခရဲ့အနတ္တရဲ့အတ္တရဲ့ တဏှာကြီးပြည့်ပြီခွဲဟောချလိုက်ချင်သေးတယ်ဟောပါဘူးအဲ့လိုမဟုတ်ပါဘူးဟမ်ဟောဈေးတယ်လေသူလည်းဘိုးဘိုးသားသားလေးပေါ့ဘူးခုပြောတဲ့နေနားလေလားခွဲကိုတဖြည်းဖြည်းနေကြည့်ပါခွဲကိုတဖြည်းဖြည်းနေကြည့်ပါစကလုံးပန်လေးဒီနဲ့ဟို ပြောလို့နားရှုံမှာဆိုလို့ခဏိပန်လေးလျှော့ပြီးတော့ပန်လေးလည်းလူနားလေတဲ့ပန်လေးလောက်နဲ့ပြောပေးတာပါတလုံးကလုံးကိုထင်းသလိုမဟုတ်ဘူးတဲ့ဒါပေမဲ့ကိုထင်တာပါလေအလောဘအဒေါသအမောဟတတ္တဝရိယတတိတမာတိပညာသူတော်ကောင်းတရားကုသိုလ်ကကောင်းနေဆိုတာကိုထင်ရင်အရိယမဉ္ဇဉ်မရောက်သေးဘဲနဲ့တကယ်မမြင်သေးဘူးနော်ပုထုဇဉ်သူတော်ကောင်းစိတ်နဲ့ကိုထင်ရင် อัตตหิอัตโนนาโทอัตตะโลขอได้กุตุโลโกอากุไล่ซ้ํามาบาลุอัตตังโกกุตุโลပြောတာလဲอัตตะတရားကိုอากุไล่ซ้ํามาอัตตะကိုတရားလို့ပြောတာလဲဆိုရင်อัตตหิอัตโนนาโทโกหินาโทปรติยาโกတရားกุกุตุกุกันโกสันกุญญังงาล้วပြီးတော့ဘယ်သူမှအာကုလို့မရဟုတ်လားโกหินาโทปรติยาอัตตนาหิตุฑันติณตุฑันติณလိမ္မာယင်ကြီးပြီးတဲ့อัตตะဖြစ်သံလည်းရင်လူမိုက်อัตตะမဟုတ် ကိုကိုကိုဆုံးမထားတဲ့ဆုံးမတတ်တဲ့သူတော်ကောင်းတဲ့အတ္တလေးနဲ့သာလျင်တတဝရိယတတိတမာတိပညာလိမ္မာယင်ကြီးတဲ့အလောဘအဒေါသအမောဟလေးနဲ့သာလျင်နဲ့နာထံလဘတိဒုံလဘံနာထံအာကိုရအစစ်ဖြစ်တဲ့ဒုံလဘံရတောင်ရခဲ့တဲ့နိဗ္ဗာန်ကိုလဘတိရပါသည်
เอตานะเวนิพพานสังเวนตวาจะติရှင်းล่ะရှင်းပါတယ်အနတ္တကိုလောကကြီးအနတ္တကိုကိုယ်ကလိုက်စိတ်ပူနေရမှာလားအတ္တလေးနဲ့နေရမှာလားရင်ကြီးတဲ့အတ္တလားမိုက်တဲ့အတ္တလားရင်ကြီးတဲ့အတ္တဆိုတာတရားရင်ကြီးတဲ့အတ္တဆိုတာကုသိုလ်ရင်ကြီးတဲ့အတ္တဆိုတာအလောဘအဒေါသအမောဟတတ္တဝရိယတတိတမာတိပညာ မကင်ရှိပန်းဘောဇင်ခုနှစ်ပါးတမပရံ၄ပါးသတိပဋ္ဌာန်၄ပါးအိုးဘောဓိပခိယ၃၈ပါးပေါ့ဟုတ်လားနားလေလားဒါမြင့်တရားဘလို့အားထုတ်နေကြမှာလဲမေးရင်အနိစ္စလက္ခဏာကိုအနှစ်မနှစ်သောင်းရောနှစ်ဆယ်ရောရှုပ်နေတယ်တရားဉာဏ်နဲ့စဉ်းစားပါတော့လောကကြီးဟာမမြဲတာကိုသိထိုင်ပြီးတာ กูอ่ะเตียะเมียนอ๋อนี่ไอ้นั่นเตียะจิ่นน่ะหุ่นล่ะโลกะนี้อ่ะซินเย่ดากูติถาบะกุตุตะนี่กูอ่ะบะโลเนียมาเลยลุชั้นน่ะสึกชั้นน่ะญัญชั้นน่ะอ๋อนี่โลกะนี้อ่ะกูทินตะโลมะหอกกูซู้กูป่ายกูไนน่ะบากะมะไม่สิวุโลติถาติถาพี่แล้วตะเกเร้นจ่ะรอกูอัตตะนี่แหละกูตูรอกองตัดนี่รอกูป่ายกูไนกูสั่นอ๋อนี่ไอ้นั่นเตียะอ้าถุฏดาหุ่นล่ะ အမလီတချို့ကအနတ္တကိုမပိုင်ဘူးကောနိစ္စယောနေပိုင်လို့ရလားနိညာရောနေပိုင်လို့လားဆိုတဲ့အခြေအနေကယုံနံခတ်သိမ့်ချုပ်ငိမ့်ပြီးနိဗ္ဗာန်ရောက်မှာဟုတ်လားကိုစိတ်ရှိနေကိုစိတ်ကလေးသူတော်ကောင်းစိတ်ဖြစ်အောင်တော့နိုင်ရမှာပေါ့ပိုင်ရမှာပေါ့တတ္တဝရိယတတိတမာတိပညာတွေရှိဒီသူတော်ကောင်းတတ်တွေကိုစိတ်ထဲမှာတွဲနေအောင်တော့ကိုနိုင်ရမှာပေါ့ပိုင်ရမှာပေါ့အဲ့ဒါလို့နိုင်အောင်ပိုင်အောင်လုပ
da sin ye ne ko thin na lo hout da ne da mi u sin ki na 3 long ta ya ho da ba na chang a da be 3 long ta ya ho da 3 chang he di ku ro da le ho pi tha byan twa da la a lo phaya shin ku ro myat ji dhamma sakka bodhana 3 minute law be ho pi tha byan twa da la so ro tha le byan ma twa ba u de ho lo တလို့ပဲဟောခဲ့တဲ့အချိန်နေများပါပြီဒီမှာဟိုလိုလက်ဟောဒီလိုလက်ဟောနာနဲ့မိုးတောင်အလင်းရောက်မရအလင်းရောက်မရလေတော့တောတာပဲဟိုမဲသူတို့ကဖြစ်မဲ့ပုံချဖြစ်မဲ့ပုံကြနေနဲ့ဘောဘောမလုံးနဲ့နော်အပြင်မှာဘလောက်ဟန်ဆောင်ဆောင်အိမ်မဲ့ထဲမှာအဲ့ဒါလေးမမင်းအဲ့ဒါလေးသဘောပေါက်ရင်သိပါလေကိုဟာကိုအိမ်မဲ့ထဲမှာဘာတွေမဲ့နေကြတယ်လဲပကတိအိတ်တဲ့ထဲမှာလေကိုလှုပ်ချင်လှုပ်နေတယ်လို
ချင်ရကိုထင်သလိုလုပ်နေကြတာကိုဟဲကိုထင်သလိုလုပ်နေတဲ့လောကကြီးကိုထင်သလိုဖြစ်နေတဲ့လောကကြီးထဲမှာကိုထင်နာအဟုတ်ဖြစ်တဲ့ကုသိုလ်အလောဘအဒေါသအာမောဟတတဝရိယတတိသမารိပညာဗောဓိပက္ခယ38ပါးစတဲ့သူတော်ကောင်းတရားတွေရှိပြီးမြဲလိုက်စမ်းမှာသူတော်ကောင်းတရားတွေရှိပြီးတော့စိတ်ချမ်းသာဉာဏ်ချမ်းသာလိုက်စမ်းမှာလူလဲချမ်းသာလိုက်စမ်းမှာသူတော်ကောင်းတရားတွေရှိပြီးတော့ကိုထင်နာဟုတ်တယ်သူတော်ကောင်းတရားဓမ္မအစစ်လို့အဲ့ဒီအတိုင်းလေးအထင်လေးနဲ့ဟုတ်တဲ့အတိုင်းနေလိုက်စမ်းမှာတဲ့အဲ့ဒါကိုတကယ်နိဗ္ဗာန်ရောက်အောင်တရားအထုတ်တဲ့အလုတ်တရားအထုတ်တဲ့အကျင့်တရားအထုတ်တဲ့သွားရနိဗ္ဗာန်သွားရလမ်းမယ်လို့သဘောပေါက်ပြီးတော့ကြင်ကြံကြိုးကုပ်အထုတ်နိုင်သဖြင့်မိမိတို့ပြုသမျှကုသိုလ်ပြောသမျှကုသိုလ်ကြံစည်သမျှကုသိုလ်ပုထုဇဉ်ဘဝနဲ့လည်းကုသိုလ်သောတာပန်ဘဝနဲ့လည်းကုသိုလ်တဂရဂံဘဝနဲ့လည်းကုသိုလ်အနာဂံဘဝနဲ့လည်းကုသိုလ်ကုသိုလ်တရားတွေစိတ်မှဆွေးပြီးတော့ကုသိုလ်ကိုလွန်မြောက်နိဗ္ဗာန်ကိုရရောက်တဲ့ယဟန္တာအဖြစ်နဲ့နိဗ္ဗာန်ကိုဒီဘဝမှာပဲစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း